အားလုーーシシーーံシシးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့လိတ်လာမိကျန်းပိုက်ကတော့ကပ္ပာဦးကျန်းအခန်းကြီး၉အပိုင်ငယ်၁၈ကနေနောက်ဆုံးအထိပါအပိုင်ငယ်၁၈တင်းပေါ်ထဲကထွက်စင်းတော့နောအီတားတို့ဤအမိကာရှေမဟာမရဖတ်တိရှေမဟာမရဖတ်ဒီ၃ရောက်ကနောအေးရဲ့တားပါ ဒီနာမကရှေမဟာမရဖက်လို့ပေါ်ပြထားတယ်ဒီလိုအစဉ်လိုက်ပေါ်ပြထားပေမဲ့ဒုတုတ်ရဲ့ကြီးစဉ်ငယ်လိုက်ဟုတ်ချင်မှဟုတ်မယ်။ဘာဖြစ်လို့လဲဆိုတော့ဂျမ်းစာမညီအကိုတို့ရဲ့ကြီးစဉ်ငယ်လိုက်ကိုပေါ်ပြတဲ့ချိန်မှာတခါတလေဒုတုတ်ရဲ့အသက်အရွယ်ပေါ်မူတည်ပြီးပေါ်ပြတာမဟုတ်ပါဘူး။တခါတလေဖြစ်ချင်ကဒုတုတ်ရဲ့ဝိညာဉ်အသက်တာရင်ကျက်မှုပေါ်မူတည်ပြီးပေါ်ပြတတ်တယ် နောက်မှာပေါ်ပြထားတဲ့ကျမ်းပိုင်အရာဆိုရင်ရှေမကအကြီးဆုံးမဖြစ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့ရှေမကနော်ဧအတက်903နှစ်ရောက်တဲ့ချိန်မှာဘွားမြင်လာတာပါ။ပြီးတော့အခန်းကြီး9ရဲ့နောက်ဆုံးမှာကနော်ဧအတက်900နှစ်မှာဆပီးတားဆမြင်ရတယ်လို့ပေါ်ပြထားတယ်။ကျမ်းစာထဲမှာဘေတုကပင်နှစ်ရောက်ရင်တားဆမြင်ရတယ်လို့ပေါ်ပြတဲ့ချိန်မှာအများအပြင်းအတိတ်ပဲနှစ်ခုရှိတယ်။ နံပါတ်၁ကတော့သူအဲ့ဒီအွယ်ရောက်တဲ့ချိန်မှာကြလေးတွေအကုန်မွေးပြီးပြီလို့အတိတ်ပဲရတယ်။နံပါတ်၂ကတော့သူအဲ့ဒီအွယ်ရောက်တဲ့ချိန်မှာကြလေးစမွေးတယ်လို့အတိတ်ပဲရတယ်။ဒါကြောင့်တဲ့အတိတ်တွေဆိုတော့ကိုကျွန်တော်တို့တိတ်မတိဘူး။ဒါပေမဲ့ကပါဦးကျန်းအခန်းကြီး၁၁အပိုင်းငယ်၁၀ကကျန်းပိုက်အရာကြည့်ရင်နောက်အိကအတက်903ရက်ရောက်တဲ့ချိန်မှာရှီမကမွေးတယ်လို့တွေ့ရတယ်။ ဒါတော့ဒီနာမဟာမကိုအထူးတဖြင့်ပေါ်ပြထားတယ်။ဟာမတီခါနန်ဤအပဖြစ်၏။ဘဖြစ်လို့ခါနန်ရဲ့အဖေကဟာမဖြစ်တယ်လို့အထူးတဖြင့်ပေါ်ပြထားတာလဲ။နောက်မှရောက်ရင်ကျွန်တော်ကျမတို့တည်လာမှာပါ။ဒီရှေမဟာမယာဖက်ရဲ့နမည်ကဘာအတိတ်ပဲလဲ။ရှေမရဲ့အတိတ်ပဲကနမဲပါ။ဟာမရဲ့အတိတ်ပဲကဘူဒီ ယာတီဥတ္တပူရဲ့ပူပါယာဖဲ့ရဲ့အတိတ်ဘဲကဖွင့်တီအပိုင်ငယ်၁၉ဤတုတ္တီးနောအီတားတုံးရောက်ဖြစ်၍မြစ်ကြီးတစ်ပြင်လုံး၌နမ့်ပြချည်ဤနောအီတီလဲလုံတော့အတက်ကိုပြုတ်စု၍နောအေကတင်းပေါ်ဆောက်ချင်းကလွှဲရင်ဒူစပစ်အိုးရင်လဲဆိုင်တေးတယ် စပစ်ဥယင်စိုက်ခြင်းရဲ့ရည်ရွယ်ချက်ကစပစ်ရည်လုတ်ဖို့အတွက်ပါအကယ်၍စပစ်ရည်လုတ်ဖို့အတွက်မဟုတ်ဘူးဆိုရင်လူကစပစ်ဥယင်ကိုစိုက်မှာမဟုတ်ဘူးအပိုင်ငယ်၂၁စပစ်ရည်ကိုလဲတောက်ရည်ဤမူတဖြင့်မိမိတဲနိုင်အဝတ်မချုံပဲနေလီဤစပစ်ရည်တောက်များသွားရင်မိုးတက်တဲ့နောအေးကမိုးပြီးနောက်တူတဲဲမှအိတ်နေတယ်ပြီးတော့အဝတ်မဝတ်ပဲနဲ့အိတ်နေတယ် အပိ abei, a roommate, a ုင်းနေစနှစ်ခါနန်ဤအပဟာမတီမိမိအပာနိုင်အဝတ်အချီစီရှိတီကိုမြင်လေပြင်မာရှိတော့အကိုနှယောက်ကိုပြောလေဤအဲ့ဒီအကိုနှယောက်ရှေမနေရဖက်တုတ်တီအဝတ်ကိုယူ၍ပခုံးပေါ်မှတင်ပြီးလင်နှောက်တုတ်ဆုပ်ထား၍နှောက်ဆုပ်တဲ့ပုံနဲ့ဝင်သွားတာကိုပြောတာမိမိအပနိုင်အဝတ်အချီစီရှိတီကိုဖုံးကြဤ လူတော့တီပြင်တော့မျက်နာပြုတ်တော့ကြောင်းမိမိအပနိုင်အဝတ်အချီစီရှိဒီကိုမမြင်ရအပိုင်ငယ်၂၄နော့အီတီရိမှုချင်းပြောက်၍노တော်အခါမိမိနိုင်တားငယ်ပြုတ်ဒီကိုတီလင်ခါနန်တီဂျင်ချင်းကိုခံပါစေလူတော်တော်များများကဒီကျမ်းပိုက်ကိုဖတ်တဲ့ချိန်မှာအိမတန်ပဲနားမလည်နိုင်ဘူးဖြစ်နေတယ် ပေတုကအတစ်ကျွလွန်တာလဲ။ဘာဖြစ်လို့ခ ahanan ကချိန်ချင်းခံရတာလဲ။하မကသူ့အဖေမူပြီးအဝတ်မဝတ်တဲ့အကြောင်းကိုသူ့အကိုနဲ့ယောက်ကိုတွားပြောတာမဟုတ်ဘူးလား။တန်ခတ်ရင်လဲ하မကိုပဲချိန်ရမှာပေါ့။ဘာဖြစ်လို့하မရဲ့ကလေးကိုတွားချိန်တာလဲ။ဒီကျမ်းပိုက်ကိုလူကအမျိုးမျိုးတုံးတတ်ကြတယ်။အမျိုးမျိုးထင်မြင်ကြတယ်။ပေတုကပုံပြီးမှန်တယ်ဆိုတာကိုကျွန်မလည်းမတီးပါဘူး။ တချို့တော့သူရဲ့တုံးတက်ခြင်းဟာမယုံနိုင်စရာပဲဒါကြောင့်ကျွန်မမ睡นุ้ยတော့ပါဘူးဒါပေမဲ့ရူရှင်းစွာချင်းချုပ်ပြီးပြောရရင်နံပါတ်၁ကတော့ရှီမနဲ့ရာဖက်ကဒူတော့အဖေကိုယိုတေးကြတဲ့ဟာမကတော့သူ့အဖေကိုတိတ်မယိုတေးဘူးလို့တွေ့ရတယ်ပြီးတော့ဟာမဂျင်ချင်းခံရတာမဟုတ်ပဲနဲ့ဟာမရဲ့တာဂျင်ချင်းခံရတယ်ဆိုတာကအတိတ်ပဲနှခုရှိတယ်နံပါတ်၁ အပိကအပြစ်ကျုံလွန်တဲ့ဒီအပြစ်တန်ကတူတာခါနန်ပေါ်အထိစစ်နယ်သွားတယ်နောက်တစ်ခုကတော့ဒီကိစ္စဟာဒီဟာမရတခါနန်နဲ့ဆိုင်တယ်ခါနန်ကတခုခုမကောင်းတာပြုတ်လိုက်တာလဲပြစ်နိုင်တယ်ဒါဆိုရင်ခါနန်တခုခုမကောင်းပြုတ်လိုက်ခြင်းဟာဒီနော့အေးမိုးပြီးအဝတ်မဝတ်တာနဲ့ဘာပတ်တတ်နေတာလဲဒါကတိတ်ပြီးမရှင်းလင်းပါဘူးကျန်းစာတဲမှာလဲမพอပြထားဘူး ပြီးတော့ नॉ အိကဘာဖြစ်လို့ဒီလောက်တောင်ပုံမကြမ်းမ်းကြဖြစ်သွားတာလဲမွအောင်တောက်လိုက်တယ်မူပီးတစ်ခုခုလှုပ်လိုက်တာလားတချို့တော့သူက नॉ အိမူပီးပြင်းမာခဲလို့ခ ahanan ကိုငွေးလိုက်တယ်လို့မှန်းစာကြတယ်မယုံနိုင်စရာကောင်းတဲ့ဒီအတွေ့အတွေ့ကိုမစဉ်းစားတော့ပါဘူးတကယ်ဖြစ်ရမှန်ကဘာလဲဆိုတာကိုကျွန်မမသိပါဘူးဒါပေမဲ့ကပဦးကျန်းအခန်းကြီး16အပိုင်းငယ်27မှာဘုရားခင်ပြောခဲ့တယ် သူတို့တည်းငယ်တော့အွယ်မှဆာ၍စိတ်နှလုံးအကျဉ်အစီဆိုးကြ၏ရေလွှမ်းမိုးပြီးလောကအတ္တပြန်ဆခက်ပေမဲ့လူကအပစ်ကင်းစင်တဲ့အတတာကိုမရောက်နိုင်တော့ပါဘူးဘုရားတခင်ကလူရဲ့စိတ်ထဲမှာအပစ်ရှိသေးတာကိုတိတဲ့ဒါကြောင့်ဘုရားတခင်ကအခန်းကြီးကိုမှလူနဲ့ပဋိညာဉ်ပြုတ်ခဲတယ်ပြီးတော့ဒုတို့ကိုလူမတက်ရတွေးမစားရဆိုပြီးအမိတ်ပေးခဲတယ် ပါပြစ်လုတ်လဲဆိုတော့လူနဲ့လူကြားလူနဲ့တိရိစ္ဆာန်တို့ကြားမှာဆက်ဆံရေးတွေပြပြားသွားပြီးအရင်တုန်းကလိုမရောက်နိုင်တော့ဘူးတကယ်ပဲနှမျောဖို့ကောင်းတယ်။နောအေးတုတ်တင်းဖောကနေထွက်လာပြီးတော့မျော်ရှင်မှုပဝါကိုမရနိုင်တော့ဘူး။အဖိုးနောအေးကမြေးခါနန်ကိုချိန်တဲ့အထီတောင်ရောက်သွားပြီးခါနန်တီချိန်ချင်းကိုခံပါစေအကိုတုတ်ဤဂျွန်းတုတ်၌ จุนผิดပါเสียหูโซอีจุนရဲ့จุนကိုလောက်ရမှာပါจุนหลောက်တော့တံโพမရှိတော့ဘူးတချို့လူကပြောလာတယ်노เอကရင်မှုချင်းပြောက်껙ပြီး노လာတဲ့ချိန်မှာမိမိနိုင်တားငယ်ပြုတ်တီကိုโซလင်တားငယ်ရဲ့အတိတ်ပဲကိုပြေးလှုပ်လဲပါတာပြောင်းလို့ရတယ်လို့ပြောတယ်သူကတားစီပြေးဆက်ဆိုတဲ့အတိတ်ပဲပါတားเจ้า노에မှုပြီး노လာတဲ့ချိန်မှာ သူမြေခာနန်တူပေါ်ပြုတ်ခက်တာကိုတီးပြီးဂျိန်လိုက်တယ်လို့ပြောတယ်ကျွန်တော်တို့တော့တကယ်မတီးပါဘူးကျွန်တော်တို့တော့တိတာကတီမိတာစုဟာကမ်းမကောင်းခဲ့ဘူးမိတာစုတဲမှာမကောင်းတဲ့ကိစ္စတွေပေါ်လာတယ်နောက်ဆုံးအဖိုးကမြေခာနန်ကိုဂျိန်လိုက်တဲ့အထိတောင်မှပြီးတော့ခာနန်ကဂျုံရက်ဂျုံလှုပ်ရမှာကိုကျွန်တော်တို့တွေ့ရတယ်အပိုင်းငယ်26 တပန်ရှေမဤဘုရားတခင်သာဝရဘုရားတိမင်္ဂလာရှိတော်မူစေတည်းရှေမနှင့်ရဖက်ကနောအေရဲ့ချီးမွမ်းခြင်းကိုခံရတဲ့တူတုကတူတုအဖေကိုယူတည်တဲ့အတွက်ကြောင့်ပါရှေမဤဘုရားတခင်သာဝရဘုရားတိမင်္ဂလာရှိတော်မူစေတည်းခါနန်တိရှေမဤဂျုံဖြစ်ပါစေခါနန်ရဲ့အတိတ်ဘဲကနှိတ်ချခြင်းပါ ဒီအတီလာလူမျိုးဟာရှီမရဲ့တားစီမြေဆက်ဖြစ်တာကိုကျွန်တော်တို့တွေ့ရတယ်။ပြီးတော့နောက်ပိုင်းကျရင်တူတို့ကခါနန်ရဲ့မြေကိုအမွေအဖြစ်ခံရတယ်။ဒါကြောင့်နောက်ပိုင်းတကယ်ပဲခါနန်ကရှီမရဲ့ဂျုံဖြစ်သွားပြီးရှီမရဲ့တားစီမြေဆက်ရဲ့ဂျုံဖြစ်သွားပြီးဖရာသခင်တီရာဖက်ကိုကျေစီတော်မူတဲ့ဖြင့်ရှီမဣတဲတုတ်တွင်နေပါစေခါနန်မူကား တူဤကျ ي ي. ان ان ي ي ုံဖြစ်ပါစေဟုဆို၏။ဒါကြောင့်ခါနန်ကရှေမရဲ့ကျုံဖြစ်ရုံမကယာဖက်ရဲ့သားစီမျိုးဆက်ရဲ့ကျုံလည်းဖြစ်ရသေးတယ်။ပြီးတော့ယာဖက်ကရှေမရဲ့တဲထဲမှာနေရမယ်ဆိုတာကပါအတိတ်တည်းလေ။ဘတူရဲ့တဲထဲမှာတွားနေရဲဆိုတာကတင်ဟာတခင်တင်ဟာအိမ်ရှင်မဟုတ်ဘူး။တင်ဟာအပ်တယ်လို့ကုစားပြုတ်တယ် โซโลจินากาติเต้เท่มาติแยอะยากาอติกาမဟုတ်ဘူးနောက်ပိုင်းကိုကြည်လိုက်တဲ့ချိန်မှာဒီဟာကဝိညင်ပိုင်းဆိုင်ရာအရာကိုဆိုလိုတာကိုကျွန်တော် جماعه တို့တည်ရတယ်တာကြောင့်နောက်ပိုင်းမှာဗျာတခင်ကရေမရဲ့ဓာစီမြေးဆက်အပြဟံကိုသူ့ရဲ့လူအဖြစ်ရွေးောက်ခဲ့တာကိုကျွန်တော် جماعه တို့တွေ့ရတယ်အပိုင်ငယ်28 No.80 ရေလွှမ်းမိုးတော်နောက်အနှစ်350အတက်ရှင်၍ အတက်ပေါင်း950စေတော်အနှိမ့်စရောက်လီဤကျန်းစာမှာမှတ်တားထားတဲ့သည်မှာနောအေးကတတိယအတက်အရှိဆုံးလူပါဒီနှစ်လိလာတဲ့ကျန်းပိုက်သေးကအရာဆိုရင်တော့တချို့လူကခားနှန်းဟာအရန်ကန်စိုးတာပဲလို့ထင်မှာပါအကယ်၍ဒီမီးကပါအပြစ်မှမဟုတ်ပဲအဖိုးကချိန်လိုက်တဲ့ဆိုရင်တော့ခားနှန်းကတကယ်ပဲအရန်ကန်စိုးတာပေါ့ ဘာဖြစ်လို့လဲဆိုတော့တူအဖေပဲအပစ်ကျူးလွန်တာသူကလိုက်ပြီးခံရတယ်ဒါကြောင့်ဒီအပိုင်းဟာအနာကပ်ကိုကျူးထော့ထားတဲ့လုံမြင်နိုင်တယ်နောက်ပိုင်းခ ahanan တုတ်ရဲ့တားစီမီးဆက်ကအပစ်ကျူးလွန်ပြီးမပြောင်းလဲတဲ့အတွက်ကြောင့်နောက်ဆုံးသူတို့ကရှီမ့ရဲ့တားစီမီးဆက်ရဲ့ကျုံအပစ်ရောက်သွားတာပါကျွန်တော်တို့ဆက်ကြည့်သွားရင်ဗျာတခင်ကအပြာဟံကို ခါနန်ရဲ့မျိုးကိုနှည့်ရတားစဉ်မြေးဆက်ကိုအမွေအဖြစ်ငါပေးမယ်ဒါပေမဲ့အနှစ်400နောက်ပိုင်းမှရမယ်လို့ကတိပေးတာကိုတွေ့ရတယ်။အဲ့ဒါပါကိုဆိုလိုချင်တာလေ။ဘုရားတခင်ကခါနန်လူပြောင်းလဲဖို့အတွက်အနှစ်400တောင်မှအခွင့်အရေးပေးခဲ့တာကိုတွေ့ရတယ်။ဒါပေမဲ့ခါနန်လူတို့ကမပြောင်းလဲခဲ့ဘူး။ဒါကြောင့်ဘုရားတခင်ကသူနှကိုကခါနန်လူတို့ကိုပေးတဲ့မြေကို ရင်တိမ်ယူပြီးရှေးမရဲ့တားဆင်မီးဆက်ကိုပေးလိုက်တယ်။အပြဟံရဲ့တားဆင်မီးဆက်ကဆက်ခံလိုက်တယ်။ဒါကြောင့်ဒီအပိုင်းကိုခါနန်ရဲ့အနာကကိုကြိုဟောထားတယ်လို့လည်းမြင်နိုင်တယ်။အားလုံးပဲစုတောင်းကြရအောင်။အပဗျာဒခင်တားတမီတုတ်ကိုတနာတော်မူပါ။ဘာဖြစ်လို့လဲဆိုတော့မိသားစုတိုင်းလူနဲ့လူကြားဆက်ဆံရေးတိုင်းမှာ ကိုယ်တော်ဤကုဏတော်ကိုတောンン်ဤတိสာတော်ကိုတော်ဤတန့်ရှင်းတော်တို့ကအယဉ်လို့အပ်ပါ၏။နောအိရဲ့မိသားစုထဲမှအဖြစ်ဆိုးတွေကြုံတွေ့ရတာကိုဓာတမိတို့တွေ့ရ၏။နောက်ပိုင်းဂျင်ချင်းခံရတဲ့အထီတောင်မှကိုတော်ဓာတမိတို့တီကိုတော်ဤကျေးစုတော်ကိုခံရတော်တူတွေ့ပါ။နောအိတို့မိသားစုလိုပဲကိုတော်ဤကယ်တင်ခြင်းကို khan ya do du dui ba ta be mae to to na myo pho kaung de ai mi da su the ka pauk ko a cho ti go do ye gai tin chin ko tan pho ma tha khae pu a pit chu long pi cain chin khan ya di a thi yauk dwa de ta ta mi to le go do i je su do ko khan ya de du dui ba go do ta ta mi to ko ta na daw mu ba တားသမီးတို့ကူကိုယ်တော်ဤကယ်တင်ရှင်ကိုတန်ဖိုးထားတတ်ပြီးအပြစ်မကျူးလွန်အောင်ကိုယ်တော်မဆတော်မူပါ။တခင်ယေရှုနာမဖြင့်စုတော်တော်မူပါအီး။အာမင်။အားလုံးပဲဘုရားသခင်ကောင်းချီးပေးပါစေ။